တမရော်ကဥဆောင်ပြီးတော့ဒီမိုကရေစီနဲ့ဖက်ဒရယ်ပြည်ထောင်စုဖြစ်လာအောင်လှုပ်ဆောင်သွားမယ်ဆိုတဲ့စစ်ကောင်စီရဲ့ပြောဆိုချက်ဟာလက်တွေမဆန်ဘဲလုံးဝလွဲမှားနေတယ်လို့ဒီမိုကရေစီရဲ့လှုပ်ရှားသူတွေနဲ့နိုင်ငံရေးအကဲခတ်တွေကထောက်ပြဝေဖန်လိုက်ပါတယ်စစ်တပ်ဥဆောင်လို့ရခဲ့တဲ့ဒီမိုကရေစီစနစ်ဆိုတာလူ့သမိုင်းမှာတစ်ချိန်တစ်ခါမှမရှိခဲ့ဘူးလို့နိုင်ငံရေးသုံးသပ်သူတဦးဖြစ်တဲ့ဝါရင်အစာရေးဆရာဦးထက်မြတ်ကပြောပါတယ်အမျိုးသားဒီမိုကရေစီပါတီဒေဥက္ကဋ္ဌဦးတန်းထွန်းရန်ကုန်မြို့မှာအသက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းက NUG PDF တွေကိုစစ်ကောင်စီလက်အောက်ခံမီဒီယာတွေကတဆင့်ဒီဇင်ဘာလ1ရက်နေ့မှာဆွတ်ဆွဲပစ်တင်ခဲ့တာနဲ့ပတ်သက်ပြီးတော့အမြင်သဘောထားမေးမြန်းစဉ်နိုင်ငံရေးအကြက်ခတ်တွေကအဲ့လိုတုံ့ပြန်ဝေဖန်လိုက်ကြတာပါငါနဲ့မတူငါရန်သူလို့သဘောထားပြီးတိုက်ခိုက်တက်ဖြတ်နေတာဟာဒီမိုကရေစီစနစ်နဲ့တွေ့ဖဲတယ်တက်မတော်ကပါတီစုံဒီမိုကရေစီစနစ်ကိုစတင်ဦးဆောင်ခဲ့တာဖြစ်ပြီးရအောင်ပုံဖော်သွားမယ်လို့ဗိုလ်ချုပ်စော်မင်းထွန်းကစစ်ကောင်စီလက်အောက်ခံမီဒီယာတွေကတဆင့်ဒီဇင်ဘာလ1ရက်နေ့ကပြောခဲ့ပါတယ်ဒီအမျိုးသားဒီမိုကရေစီပါတီတက်ကဩခရတာဝန်စမ်းထောင်နေတဲ့ဦးတန်းထွန်းကိုရန်ကုန်မြို့မှာကျွန်တော် PDF အကြမ်းဖက်အဖွဲ့ကအမြင်မတူတာနဲ့ငါနဲ့မတူငါရန်သူဆိုပြီးတတ်ဖြတ်တဲ့ပုံစံမျိုးပဲဖြစ်ပါတယ်ကျွန်တော်တို့ပြည်သူလူထုလူသားတဲ့ပါတီစုံဒီမိုကရေစီစနစ်ကိုရှောက်လန်းတဲ့နေရာမှာနိုင်ငံတော်ဝန်ကြီးချုပ်ပြောခဲ့တယ်လို့ပါပဲကျွန်တော်တို့တက်မတော်သည်ပြည်သူလူထုနဲ့တပါးတည်းရှိပါတယ်တက်မတော်သည်ပါတီစုံဒီမိုကရေစီစနစ်ကိုစတင်ဦးဆောင်ခေါ်ဆောင်ခဲ့သူဖြစ်ပါတယ်2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေနဲ့ခိုင်မာစေခဲ့တာဖြစ်ပါတယ်ကျွန်တော်တို့အနေနဲ့ကတော့ကျွန်တော်တို့ရည်မှန်းချက်တွေဖြစ်တဲ့အတိုင်းပါတီစုံဒီမိုကရေစီစနစ်နဲ့ပြည်ထောင်စုစနစ်ကိုအခြေခံတဲ့ဖက်ဒရယ်စနစ်ကိုမလွဲမသွေရှောက်လန်းတည်ထောင်ပေါ်မှာဖြေကျောင်းပြောကြားလိုပါတယ်2008ဖွဲ့စည်းပုံအခြေခံဥပဒေအရစစ်တပ်ကအာဏာကိုထိန်းချုပ်ထားတာကြောင့်ပါတီစုံဒီမိုကရေစီစနစ်ဆိုတာဖြစ်လာမှာမဟုတ်ဘူးလို့နိုင်ငံရေးလည်လာသုံးသပ်သူဦးတန်းစိုးနိုင်ကပြောပါတယ်2008ဖွဲ့စည်းပုံချုပ်ပုံခြေကဥပဒေကိုပြဋ္ဌာန်းထားတဲ့အောက်မှာဒီနိုင်ငံရေးပါတီရဲ့အင်အားအတုံးတရားကျွန်တော်ရရှိပြီးတော့ဒီနိုင်ငံရေးအာဏာကိုချုပ်ကိုင်မှုအခြေအနေချက်လက်တွေဖန်ပြီးပြီမယ်အဆုံးသတ်ကြတော့အဆုံးဖြတ်ကြတော့စစ်ကောင်စီရဲ့ဆီအာဏာရှင်စနစ်စုံမှုမှုရဲ့အောက်မှာပဲရှိရမယ်ဆိုတဲ့အနေအထားကိုသူတို့ကဒီ2008ဖွဲ့စည်းပုံနဲ့သူတို့ကပုံဖော်ထားတာဖြစ်ပါတယ်စစ်ကောင်စီဟာရွေးကောက်ပွဲကိုနိုင်ငံရေးထွက်ပေါက်တစ်ခုအနေနဲ့စဉ်းစားနေတာကြောင့်ပါတီစုံဒီမိုကရေစီစနစ်ကိုအကောင်အထည်ဖော်မယ်ဆိုပြီးတော့ဗစက်ကဟန်ပြတက်တက်ပြောနေတယ်လို့လည်းသူကပြောပါတယ်စစ်ကောင်စီအဖွဲ့ဝင်ဦးသိန်းညွန့်ရဲ့ပါတီဖြစ်တဲ့အမျိုးသားဒီမိုကရေစီပါတီတက်ကဥက္ကဋ္ဌဦးတန်းထွန်းဟာဒီဇင်ဘာလ1ရက်နေ့ကရန်ကုန်မြို့မှာလှုပ်ကြံခံလိုက်ရတာပါငမိုးရိပ်မစ်ရှင်နက်တဝက်အဖွဲ့ကဒါဟာသူတို့လက်ချက်ဖြစ်ပြီးဦးတန်းထွန်းဟာစစ်တပ်အာဏာသိမ်းမှုကိုထောက်ခံတဲ့သူတိုင်းရင်းသားနယ်မြေတွေမှာစစ်ကောင်စီတပ်ရဲ့ဘုံကျဲတိုက်ခိုက်မှုတွေကိုအားပေးထောက်ခံခဲ့သူလို့အဲ့ဒီနေ့မှာပဲထုတ်ပြန်ခဲ့ပါတယ်စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကတော့ဒီတပ်ဖြတ်မှုတွေကို PDF တွေကလုပ်တာလို့စွပ်စွဲပြီးဒီမိုကရေစီစနစ်ကိုဖော်ဆောင်ရမှာအမြင်မတူတဲ့သူတွေကိုဒီလိုတပ်ဖြတ်တာဟာဒီမိုကရေစီစနစ်နဲ့တွေ့ဖီနေတယ်လို့ပြောပါတယ်ဒီမိုကရေစီစနစ်ကိုဖော်ဆောင်ရမှာတက်မတော်ကပြည်သူနဲ့တသားတည်းရှိနေပြီးပါတီစုံဒီမိုကရေစီစနစ်ကိုရအောင်ဖော်ဆောင်သွားမယ်လို့လည်းဆိုပါတယ်ပြည်သူကိုကာကွယ်ရမယ်စစ်တပ်ကနိုင်ငံရေးမှာပါဝင်နေတာကလက်တွေ့မကျဘဲနဲ့လွဲမှားနေတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ဝန်ကြီးချုပ်ယုံပြောခွင့်ရသူဦးနေဖုံးလက်ကပြောပါတယ်အဲ့ဒီစစ်တပ်ကဟိုတိုင်းပြည်ကိုကယ်တင်တယ်လို့အဲဒီမိုကရေစီစနစ်ကိုဥဆောင်တယ်လို့ဒါတွေကတော့ဒီတွေးခေါ်တွေကအယူအဆတွေကတော်တော်လေးလဲခက်လဲမမိဘူးเนาะတော်တော်လေးလဲဆိုးွားတဲ့ဒါအတွေးခေါ်အယူအဆတွေပေါ့နော်တက်မတော်ဆိုတာเนาะပြည်သူရဲ့လက်အောက်မှာเนาะပြည်သူအစိုးရရဲ့လက်အောက်မှာပြည်သူကာကွယ်ရေးတာဝန်ကိုထမ်းဆောင်ရတဲ့သူသာဖြစ်တယ်ဘယ်နေရာမှာမှဥဆောင်စရာအကြောင်းလဲမရှိဘူးNUG ရဲ့ကာကွယ်ရေးဝန်ကြီးဌာနပြည်သူကာကွယ်ရေးတက်မတော်ရဲ့စစ်စည်းကမ်းနဲ့ကျင့်ဝတ်တွေမှာအရက်သားပြစ်မှတ်တွေကိုတိုက်ခိုက်တာမလုပ်ဖို့ကန့်သတ်ထားတာကြောင့်ဦးတန်းထွန်းတပ်ဖြတ်ခံရမှုမှာအမျိုးသားညီညွတ်ရေးအစိုးရရဲ့ပြည်သူ့ကာကွယ်ရေးတပ်မတော်နဲ့မသက်ဆိုင်ဘူးလို့လည်းဦးနေဖုံးလက်ကညင်းဆိုပါတယ်။နိုင်ငံရေးလည်လာသုံးသပ်သူဦးထက်မြတ်ကတော့စစ်တပ်ဦးဆောင်လို့ရခဲ့တဲ့ပါတီစုံဒီမိုကရေစီစနစ်ဆိုတာလူ့သမိုင်းမှာမရှိသေးဘူးလို့ RFA ကိုပြောပါတယ်။NLD အာဏာဆိုတာကတော့ဟန်တရားလောက်ပဲရှိရဲတကယ်စစ်မှန်တဲ့ဒီမိုကရေစီစနစ်ကြီးအောက်မှာရှိရခဲ့တာတော့မဟုတ်ဘူးမဟုတ်တဲ့အတွက်တစ်ခါထပ်ပြီးတော့ရေစော့ဘူထပ်လို့ရင်တမ်းမတော်ရဲ့ဥဆောင်မှုအောက်မှာလောက်ရမယ်ဆိုရင်တော့စ
Simane democracy, party democracy, Senichu Amaro, Yare, Mabionema, Pay party democracy, Senikuma, Tedaka Usaulu, Simane democracy, Yagera, Kababo Madigani, you the mind people, Muma, the Kama Michigan. Nimanang Ama, Tanguya Liza Shikuni, Lula Yajangani, Tanguya Naza Shikuni, Saint Nita Gala Dreamada. Partisan democracies in Nigo, Paul Sound and Lule, Utamiaga, Biobare, Tarama, a Piwam, Hoke, Lutuasuare. Ain't no by Anna de Murine, Satai Jungiabi, Yama Bidurine, Diana Bidu Alo, Nepang Chausejo, Sitella Alma, Satni Tangiare, Chiniriha, Wanesia, Gaunelu, Utamiaga, Biobare. Democracy a ye lo shadu rigaro, Nanga ye usamu kanganagani, sit at a B Tatuabu, Anna Matanging rega, lo shah down so nijabiro. A kunda by ma, bo video, kangai mama, down so nijavare. Sikonsi okata, bojo muji meon langaro. Parties on democracies in nickel, gentle, nira, pite dre. Bello a chinim yo shinidi, pissi. Lula video, diamia dare, you go boy, pipo, joba melu. Natal, nasatong goodness, and why la nasatong ye. Sikonsi, see we ma, a kai ma, piogevare. A kunda by low day, sikonsi, a poet, see we di male. Erilu, maja cana, ted doin, pioso tabare shi. Jemaah kemaba, arafie yang jauh di sini, Washington DC, kat tempat yang baru ini.